ဖိုင်ရေးစရာမိုးသားတမိုင်းရဲ့လူဝိတုတို့ကိုအတန်အတွက်ဝိတုအဖြစ်တင်ဆက်လိုက်ပါတယ်ကျွန်တော်မြေဝန်တွေကနင်းနှင်းချင်းဆိုင်ခံဘက်ကိုအကြည့်ရောက်သွားပါတယ်အဲ့ဒီချမ်းဟာကျွန်တော်တို့အိမ်ဘက်ကိုကြောပြီးဆောက်လုပ်ထားပါတယ်မြေသုံးွယ်စားကန်ရှီလျားကျေဝန်ပါတယ်ချုံရွယ်ပိတ်ပေါင်းတွေကအဲ့ဒီချမ်းရဲ့နောက်ကျောမှာအပြိုင်အယိုင်ရှင်းတန်ပေါက်ဖွားနေပါတယ် ကျွန်တော်တို့အိမ်ရှိကလူသွားလမ်းငယ်လေးဟာတေးတွယ်ခြင်းမြောင်းစွာကွိကွိကောက်ကောက်တီရှိနေခဲ့ပါတယ်တနေ့မှာတော့တစုံတစ်ခုကိုမြင်တွေ့ရပြီးကျွန်တော်မျက်ဝန်းတွေကအံအောမှုကြောင့်ရက်တန့်သွားကြပါတယ်အဖွားအိုတယောက်တစ်ပင်ချုံတွေတွေကိုတရွေးမြားလေးတစ်ချောင်းနဲ့ဖယ်ရှားရှင်းလင်းနေပါတယ်ရုပ်ချီးပဲရှက်ရွံ့စိတ်ကကျွန်တော်မျက်နှာပြင်ကိုပူနွေးရှိမ့်မြစွာဖြတ်တန်းစီးဆင်းသွားကြပါတယ် လူငယ်ဖြစ်တဲ့ကျွန်တော်ကအဲ့ဒီအဖွားအိုလောက်တောင်လူမှုဝန်ထမ်းစိတ်မရှိခဲ့ပါလားဆုံးဖြတ်ချက်တစ်ခုချပြီးအိမ်ထဲကိုလှည့်မြန်စွာပြန်ဝင်ခဲ့ပါတယ်တက်ကြွတဲ့စိတ်အစုံနဲ့စွန့်ပစ်ထားခဲ့တဲ့ပေါက်ပြားကိုဆွဲကင်ပြီးထွက်လာခဲ့ပါတယ်အဖွားကျွန်တော်ပါကုသိုလ်ယူရစေအဖွားအိုကအတိတ်ပဲခွဲရခဲ့တဲ့မျက်ဝန်းတွေနဲ့ကျွန်တော်ကိုကြည့်ပါတယ်မိုးနဲ့နှခင်းရဲ့အဆ
နေမုန်းတဲ့အချိန်မှာလူသွားလမ်းမလေးဟာကျေပြောရှင်းလင်းစွာနဲ့ရုပ်လုံးပေါ်သွားပါတော့တယ်ကျေးဇူးပါပဲရှင်ညပဲဆိုတခုတစ်ဝက်တွေ့ရန်ကစိုးရိမ်ရတယ်လေမောင်ရိပ်ကိုပြီးဝင်လာနိုင်တဲ့မဟုတ်လားတိုးတိတ်တဲ့တန်ရှင်ကိုနှစ်ဖူးကချွေးသေးတွေကိုတုတ်ရင်းကကျွန်တော်လှည့်ကြည့်လိုက်ပါတယ်အနောက်ခြံထဲကမိမကြီးတယောက်ကျွန်တော်ကိုပြုံးပြနေပါတယ်မိမကြီးက အဖွားကိုလက်ထဲကိုတစုံတရာထည့်ပေးရင်ကကျွန်တော်ပဲကိုကြည့်ရင်မေးလိုက်ပါတယ်သူကအဖွားမြည်လားပေါက်ပြားပေါ်လက်တင်ရင်အဖွားအုံနဲ့အတူလှုပ်အားဒါနပါဝင်ကူညီနေတာဖြစ်ကြောင်းကိုပြောပြဖို့အားယူလိုက်ပါတယ်မအောင်မြင်လိုက်ပါဘူးအဖွားအုံကလက်ထဲကငွေဆက်ကူတွေကိုကြည့်ကြည့်ပါအောင်စုပ်ရင်ကျွန်တော်ပဲကိုစူးစူးဝါးဝါးစိုက်ကြည့်ပြီးပြောလိုက်ပါတယ် လို့တော့မဟုတ်ရပါဘူးသူဟာသူမနေနိုင်မထိုင်နိုင်လို့အတင်းဝင်လုံနေတာကျုပ်ကစကားကလေးကဒီအလုပ်ကိုတယောက်ထဲလုပ်နေတာသူနဲ့ဘာမှမဆိုင်ဘူးပေးစရာလဲမလိုပါဘူးကျုပ်ငွေတဲကလည်းခွဲမပေးနိုင်ပါဘူးမိုးရနဲ့မှာအက်စစ်ဓာတ်တွေပါမှန်းကျွန်တော်မေ့နေခဲ့မိပါတယ် အက်စစ်ဓာတ်မှာ